ဒီဇင်ဘာလ24ရက်နေ့ကကိုစာကနာနဲ့အမှုပညာရှင်တွေနိုင်ငံရေးကျင်းသားဟောင်းတွေစုစည်းပြီးပဲခူးတိုင်းတောင်ငူမြို့တောင်ငူချင်းထောင်မှာရှိတဲ့နိုင်ငံရေးကျင်းသားတွေကိုအနှွေးတယ်တွေစာအုပ်စာတမ်းဂျာနယ်နဲ့ငွေကြေးတွေတွားရောက်လှူဒါန်းခဲ့ပါတယ်တောင်ငူထောင်ပိုင်းနဲ့ထောင်တာဝန်ရှိတဲ့သူတွေကလာရောက်လှူဒန်းတဲ့သူတွေကိုတောင်ငူထောင်ထဲကိုဝင်ရောက်လှူဒန်းခွင့်မပေးခဲ့ဘဲတောင်ငူထောင်ရှိမှရှိတဲ့အချင်းဦးစီးဌာနဧည့်သည်မှာအခမ်းအနားပြုလုပ်ပြီးလက်ခံခဲ့ပါတယ်။အဲ့ဒါကတော့ဟိုဘောဟိုသင်ကြားရေးလေးဒီလိုပါပဲကျွန်တော်တို့ကဟုတ်ပါဘူးနည်းနည်းဟိုပါပြောတယ်။အဲ့ဒါဆိုရင်တကားပါတာကတော့ကျွန်တော်တို့ပါပဲ။ဟုတ်ပါဘူး။တကားပါပါ။ဟုတ်ကဲ့။ဒါပေမဲ့သူညီလဲစုံသွားပြီ။ဩ။ဉာဏ်ဉာဏ်သူညီ။ဟုတ်ကဲ့။ရိုးတို့ပြီလား။အော်မော်လေးတနာကိုညီဆုံးတဲ့ကသူတို့လူတွေဒီနေပတ်ပါလို့ပေါ့သူတဲကြီးရဲ့အတွက်တော့အားနဲ့ပြုတ်နေတာအဲမှာဒီလိုတဲဒီဆိုင်နေဒီတော့ဒီလိုလာတော့ကျွန်တော်တို့ဘွေးရှိနေတဲ့ခါကျတော့ဟုတ်ကဲ့ဘွေးနေကြတော့ဟိုတက်တက်ကြီးကြတော့လည်းမလို့ရဘူးတော့ပါလေကိုဇာကနာကိုစင်ဝိုင်းအယိုင်းကင်းကောင်ငှပြောကျော်ဂေါ်ဇီလာပန်းသီးဇီးဒီနဲ့နိုင်ငံရေးကျင်းသားဟောင်းဖြစ်တဲ့ကိုကိုကြီးစန်းချောင်းတို့တွားရောက်လှူဒန်းခဲ့တာဖြစ်ပါတယ်တောင်ငူထောင်မှာနိုင်ငံရေးကျင်းသား59ဦးရှိနေပြီးအဲ့ဒီတဲကမှ6ဦးဟာအကျဉ်းသားအစ်မတက်မှတ်ရသေးတဲ့အတွက်နိုင်ငံရေးကျင်းသား53ဦးသာရှိတယ်လို့တောင်ငူထောင်တာဝန်ရှိသူတို့ကဆိုပါတယ်။ဟုတ်ပါခင်ဗျာကျွန်တော်ပါခင်ဗျာဆက်ပြရတယ်ဟုတ်ပါဟိုလေးဟုတ်ကဲ့ဒီမှာရှိတဲ့လူစည်းတဲ့တိုင်းကျွန်တော်တို့အားပါစုပြည့်ခဲ့တာပေါ့ဟုတ်ကဲ့ပါဟုတ်ကဲ့အဲ့လိုပါကျွန်တော်တို့ကသူစွာစီးကငါတို့ကိုရဟုတ်ကဲ့လူစင်းနဲ့ကျွန်တော်ပြေးခဲ့တယ်ဟုတ်ရပါတယ်အခုပတ်စံပါဒါခါတဲ့အကုန်လုံးတော့ဟုတ်ကဲ့ရပါတယ်အခုဆိုရင်စောင်းရာသီဝင်လာပြီဖြစ်တဲ့အတွက်နိုင်ငံရေးကျင်းသားတွေကိုအနှွေးတယ်တွေတွားရောက်လှူဒန်းခဲ့ကြတာဖြစ်ပါတယ်ဟုတ်ကဲ့တော့အန္တရာယ်ဒါလေးပါဟုတ်ကဲ့ဒါတော့ဒီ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 တော့ကိုဇာကနာတို့အဖွဲ့ဟာဒီဇင်ဘာလ24ရက်နေ့ညမှာပဲတောင်ငူမြို့မိုင်တာကွင်းမှာအထာကတိကျောင်းအာစရိယပူဇော်ပွဲအတွက်မြပုံနမနဲ့တီးလေးတီးအငိမ့်တို့ကိုကပြဖြောပြခဲ့ပါတယ်ကြီးဆန်းတာများဟာတူဆာလာလည်းညီမဘယ်လိုထိုးတာလဲဘာမှကျွန်တော်လက်မြောက်လိုက်တာလက်လုံသွားတာဟောဒါပဲညသမဲမလေးကသွန်သေးသေးရေဆိုတော့ကျွန်တော်ရန်ကုန်ရောက်ချင်းကျွန်တော်ရဲ့ဟယ်လိုဟယ်လိုမိုင်းနဲ့ကိုနေလာပြန်နေရလေးကျွန်တော်ရန်ကုန်ပြန်နေပြန်လဲရောက်လို့ရောက်တော့ကျွန်တော်နေဖုံးဆက်တယ်ဗျာဘယ်လိုလဲစိုးပြစ်တဲ့စင်ကဟာဒီနေ့ရန်ကုန်လေးမှာတိုးဝင်ပြီးအချင်းနေဆိုပဲအဲ့ဒါကိုကြားတော့တာမင်းသက်ခိုင်ကမကျေနပ်နိုင်ဘူးလေဩဇီးလေးအိတ်လို့ရှိရင်ခလေးလေးလို့ချော့တိတ်တယ်ဆိုပြီးမိုးရေကိုကလည်းဖုံးဆက်ကျူသေးကဘာလဲမကြည်မနဲ့ဟဲ့တဲ့ညီရတဲ့ငါ့လည်းဘူဘူးကြီးတက်မလက်ပါနဲ့တဲ့ကျူသေးကဘူဘူးကြီးတက်မလက်ကိုလည်းပြောလဲပြောကောဂိုးမောင်ကဂျုံးစုံဂိုးပါလေရောအိုးဂိုးမောင်လည်းဂျုံးစုံထိုးတော့ဒီဒီလည်းဂျုံးရောဟဲ့ဟောဂျုံးစုံလေးတာဟာတော်ပါလေဟာတောင်းသားပြီလေဟေးပေါ့ကွာညပုံနမလူရှင်တော်တွေဖြစ်ဇာကနာကင်းကောင်အယိုင်းငှပြောကျော်ဂေါ်ဇီလာနဲ့တီးလေးသည့်လူရှင်တော်တွေဖြစ်စိန်သည့်ပန်းသည့်ဇီးသည့်ကျဲသည့်နဲ့မင်းသမီးချောစုံမျိုးညစပယ်ငုံနဲ့တစ်တစ်လွင်တို့ပါဝင်ကပြခဲ့တယ်လို့သိရှိရပါတယ်ရှင်